အလုံးဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်တို့ဆရာမိုးရဲ့ကိုချက်ဖောင်းချန်နယ်ကနေကျွန်တော်မွေးဆွေတို့ကိုကျွန်တော်ပြန်လဲကြိုဆိုလိုက်ပါတယ်အဲတော့ကျွန်တော်တို့9ရက်3လ2020နေ့ကနေပြီးတော့ကျွန်တော်တို့7ရက်3လ2020နေ့အထိကိုကျွန်တော်ဘောတော့ကျွန်တော်တို့2ရက်အတွင်းပေါ့နော်2ရက်အတွင်းနဲ့2ရက်အတွင်းကျွန်တော်မွေးကွက်နဲ့ကျွန်တော်ဘင်းကွက်ပေါ့ဗျာနော်အဲ့ဒါလေးတွေကိုကျွန်တော်မွေးဆွေတို့ကိုအာနမူနာတွက်ပုံလေးနဲ့ကျွန်တော်မွေးဆွေတို့ကိုပြပြသွားပြီးမှဖြစ်ပါအဲ့တော့ကျွန်တော်မိတ်ဆွေတွေကျွန်တော်ရဲ့ channel ကိုဥမာ like out လဲတူဆိုလို့ရှိရင်လည်း like and subscribe လုပ်ထားလို့ရတယ်ကျွန်တော်တို့ကနေ့စဉ်နေ့တိုင်းကကျွန်တော်မတင်ဘူးဆိုတော့ကျွန်တော်ကနောက်တဲ့ video တစ်ပုတ်တင်ပြီးတာနဲ့ကျွန်တော် Facebook page ကိုပြန်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ Facebook က page ကဒီမှာပါရွှေမိုးတူးတီဆိုပြီးတော့ကျွန်တော်တို့ဒီလိုမျိုးလေး Facebook မှာခြာလိုက်ပါအဲ့တော့ကျွန်တော်ရဲ့ Facebook page မှာခြာလို့ရတယ်အဲ့တော့ကျွန်တော်ဒီလိုခြာလို့တဲ့လာချိုင်းတဲ့ကျွန်တော်ပတ်စံမယူပါဘူးကျွန်တော်ရှိမှာဒီမှာပေါ့နော်ဒီမှာ logo ကြည့်ထားပါကျွန်တော်အခမဲ့ပဲပြီးတင်ပေးခြင်းဖြစ်ပါတယ်အဲ့တော့ live out ပြီးတော့ကျွန်တော် follow လုပ်လို့လည်းရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပြောနေတာလည်းကြာပြီအဲ့တော့ကျွန်တော်မျိုးဆွေတွေကျွန်တော်တို့ဒီပေါ့နော်ကျွန်တော်ခန်းတန်းတွေကိုကျွန်တော်တို့ဘလို့ပေါ့နော်အနည်းဆက်ဆုံးကျွန်တော်တို့ခြာပြီးတော့တွက်ဆက်ခဲ့တယ်ဆိုလို့ရှိရင်နောက်တစ်ပတ်အတွက်ကိုကျွန်တော်တို့အဲဒီမှာကျွန်တော်မျိုးဆွေများပေါ့နော်အခုလို့ဒီမှာတွဲထားတယ်အခုတွဲထားတဲ့ခန်းတန်းကကျွန်တော်မျိုးဆွေများဒီမှာ3-5-5ပေါ့နော်3-5-5ဆိုကျွန်တော်တို့မျိုးဆွေများကျွန်တော်တို့ဒါမနက်ခင်းကို ship ပြီးညနေခင်းကို company ဆင်းထားတယ်အဲ့တော့ကျွန်တော်တို့အဲ့လိုမျိုးဆင်းထားတာကိုတစ်ခါဖမ်းတယ်ကျွန်တော်တို့ဒီမှာအလဲမှာကျွန်တော်မျိုးဆွေများအလဲပူးဖြစ်တယ်နောက်တစ်ရက်ကိုကျွန်တော်အင်ဂါနေကိုသွားလိုက်တဲ့အခါမှာ3-5မှာကျွန်တော်မျိုးဆွေများ3-5ကျွန်တော်တို့ကနက်ခတ်ဖြစ်တယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ပေါ့နော်ဒါတခြားဆိုင်လေးဖမ်းတယ်ပေါ့ကျွန်တော်အနီးဆက်ဆုံးပေါ့နော်ပြရတာလွယ်တာလေးကိုကျွန်တော်ကထုံထုတ်ပြီးတော့မျိုးဆွေတို့ကိုပြပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာအလဲပူးဖြစ်တယ်ဒီမှာကကျွန်တော်တို့ကပါဝါဖြစ်တယ်ဒီမှာကကျွန်တော်မျိုးဆွေများအလဲပူးဖြစ်တယ်ဘာကြောင့်အလဲပူးဖြစ်လဲဆိုတော့ကျွန်တော်မျိုးဆွေများတစ်ချက်ကလင်နာကိုပြန်ကြည့်ပါကလင်နာမှာကျွန်တော်မျိုးဆွေများတောက်ကြနေတိုင်းမှာကျွန်တော်မျိုးဆွေများအလဲပူးလာတာများတယ်နောက်ပြီးတော့ကျွန်တော်မျိုးဆွေများဒီတောက်ကြနေတိုင်းမှာကျွန်တော်မျိုးဆွေများအပူးလာတတ်တယ်နော်တောက်ကြနေညနေခင်းမှာအပူးလာတတ်တယ်အဲတကယ်လို့မအဲရလာနေတာပေါ့နော်3ပတ်ဆက်တိုက်ရှိပြီကျွန်တော်တို့အလဲပူးလာနေတာအဲ့တော့ကျွန်တော်မျိုးဆွေများကျွန်တော်တို့အခုတနင်္လာနေ့ကိုကျွန်တော်တို့ကသွားမယ်တနင်္လာနေ့ကတော့ကျွန်တော်မျိုးဆွေများပိတ်တယ်ပိတ်တဲ့တော့ကြောင့်ကျွန်တော်အင်္ဂါနေ့ကိုကျွန်တော်ကပေါ့နော်ကီးအနေနဲ့ကျွန်တော်နမူနာလေးပြေးခဲ့မယ်အဲ့တော့ကီးကတော့ကျွန်တော်မျိုးဆွေများပေါ့နော်ကီးအနေနဲ့ကတော့ကျွန်တော်တို့385ညကီးဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်385ညကီးဆိုတာဘာလဲလို့တော့ကျွန်တော်ပေါ့နော်တလုံးကြီးကိုပြောတာပါเนาะအဲ့ဒါဒါကတော့ကျွန်တော်ဒါတနင်္လာနေ့ကိုကျွန်တော်ตามมิสรูโกตะลุงนี้ปะปะไปจริงဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့နောက်တစ်မျက်နှာကိုထပ်သွားမယ်3953ညတလုံးကကျွန်တော်တနင်္လာနေ့မှာမနက်ခင်းပိုင်းကိုဆွဲมาပါအဲ့တော့ကျွန်တော်နောက်တစ်မျက်နှာကိုသွားလိုက်မယ်စာရီကမများဘူးအဲ့တော့ကြော်မကြည့်နဲ့ကြော်ကြည့်ရင်ပေါက်မှာမဟုတ်ဘူးเนาะကျွန်တော်ကတော့ပြောတယ် Universal Mandy Channel မှာလည်းပြောပြီးသားကြော်ကြည့်တဲ့အတွက်မသိဘူးเนาะအဲ့တော့ကျွန်တော်တို့ဒီနောက်တစ်ခုမှာကကျွန်တော်တို့ကကျွန်တော်တပတ်စာကိုကျွန်တော်ပေါ့နော်ဒါကတော့ကျွန်တော်တို့ဆင်မှာစိတ်ရှိရှိနဲ့ထိုးရမှာပါကျွန်တော်တို့2ရက်3ရက်အတွင်းကိုကျွန်တော်တို့ဆင်မှာထွက်မှာပါအဲ့တော့ကျွန်တော်ကပေါ့နော်ခွေထိုးဖို့အတွက်အခွေကိုကျွန်တော်တို့ပေးလိုက်မယ်နော်အဲ့တော့ကျွန်တော်တို့ကအခွေမှာကျွန်တော်တို့အခွေနေနဲ့ကတော့ကျွန်တော်တို့ဆင်မှာကျွန်တော်တို့1-2-3-4ကိုကျွန်တော်တို့ဆင်မှာဒါကိုခွေထိုးပါနော်ကျွန်တော်ပြီးခဲ့တဲ့ဘက်ကကျွန်တော်ပေးထားတယ်အားလုံး okay တယ်နော် okay ပါတယ်အဲ့တော့ကျွန်တော်တို့က1-2-3-4ကိုကျွန်တော်တို့ဆင်မှာခွေထိုးလိုက်တဲ့အခါမှာအကွက်က6ကွက်ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့6ကွက်ရတဲ့အခါမှာကျွန်တော်တို့1နှစ်ရဲ့မိဘများ1နှစ်ရဲ့ကျွန်တော်တို့1-3နော်နောက်ပြီးတော့1-4နောက်ပြီးတော့ကျွန်တော်တို့2-3ပြီးတော့ကျွန်တော်တို့2-4ပြီးတော့3-4ဖြစ်ပါအဲ့တော့ကျွန်တော်တို့ဆီမှာအခုဆိုပါခဏန်း6ကွက်ရှိတယ်ကျွန်တော်တို့ဆီမှာကြိုက်နှစ်တက်တယ်ကြိုက်နှစ်တက်တာမဟုတ်ပါဘူးကြိုက်နှစ်တက်တယ်ဆိုရင်တော့ကျွန်တော်တို့တစ်ခါလေး16ချောက်ရိုက်ပြီးတော့မွေးထိုးပါနော်အေကန်မုတ်ချောက်ကိုထွက်ပါတယ်ဒီကမိုးချထွက်ပါတယ်ကျွန်တော် channel မှာကျွန်တော်ရဲ့ channel ပဲဖြစ် Facebook page မှာပဲဖြစ်ဖြစ်ပေါ့เนาะအဲကျွန်တော်ရဲ့ခဏန်းကိုမွေးပြီးတော့ပေါ့เนาะပေါ့เนาะကျွန်တော်မျိုးစင်များထိုးလိုက်လို့ဘဝပြတ်သွားတဲ့သူမရှိပါဘူးเนาะပြန်ကြည့်ကြည့်ပါကျွန်တော် Universal Money channel ကျွန်တော်တပတ်စဉ်အပတ်စာတပတ်စာပြီးတယ်2ရက်အတွင်း3ရက်အတွင်းပေါက်ကွက်တွေပြီးတယ်ပေါ့เนาะအဲတော့ကျွန်တော်မျိုးစင်များအဲ့ခဏန်းကိုကျွန်တော်မျိုးစင်တွေထိုးဖို့အတွက်အဲကြိုက်နှစ်တက်တယ်ဆိုရင် screen shot ရိုက်ထားလိုက်ပါเนาะရိုက်ထားပြီးတော့ကျွန်တော်မျိုးစင်များကျွန်တော်တို့နောက်တစ်ရက်ကိုသွားလိုက်မယ်အဲ့လောက်လေးတွေသွားတာမဟုတ်လို့မကြော်ကြည့်ပါနဲ့လို့ပြောတာပါအဲ့တော့ကျွန်တော်တို့ထပ်သွားလိုက်တဲ့အခါမှာအခုလိုမိတ်ဆွေများကျွန်တော်ဒီတစ်ခါကတော့ကျွန်တော်ဗရိတ်မရဘူးကြာတော့ဟုတ်ဂျင်တစ်ဘက်ကတော့ကျွန်တော်လေးဗရိတ်ပြီးတယ်လုံးဝအော်တိုမက်တစ်ဆွဲသွားတယ်အဲ့ဒီတစ်ခါမိတ်ဆွေတွေအနေနဲ့ပေါ့နော်ကျွန်တော်တို့ကအဲဒီတစ်ဘက်မှာပါဝါရှေ့တစ်ဘက်ကပါဝါကနည်းတယ်အဲ့တော့ကျွန်တော်တို့ကဒီထိုးမယ်ဆိုရင်ကျွန်တော်မိတ်ဆွေတွေပါဝါကိုကျွန်တော်တို့ပါဝါပေါ့ဗျာနော်ပါဝါကိုကျွန်တော်မရေးတော့ဘူးနော်ပါဝါဆိုလို့ရှိရင်ဒါမိတ်ဆွေတို့တိုက်ကစားဖို့အတွက်ပြောတာပါအဲ့တော့ပါဝါကကျွန်တော်တို့ဒီတနင်္လာနေ့မနက်မကြရင်ညနေကြာအဲဆိုပါဆိုပေါ့နော်ပါဝါဆိုတာဥပမာတစ်လျှောက်နော်တစ်လျှောက်နော်နော်ဥပမာပြောတာနော်တစ်လျှောက်နော်တစ်လျှောက်ဆိုတာမှန်တယ်ကျွန်တော်ကတစ်လျှောက်တို့နှစ်ခွန်လို့ပေါ့နော်တစ်လျှောက်နှစ်ခွန်ကျွန်တော်မျိုးစင်မှာ38နော်49နော်အဲ့တော့ကျွန်တော်တို့ကဒီပါဝါလေးတွေကိုကျွန်တော်မျိုးစင်တွေ
လာမှာပါအဲ့တော့ကျွန်တော်မျိုးစုံများပါဝါဝူမူထိုးဖို့အတွက်အကြံပြုတယ်အဲ့တော့ကျွန်တော်တို့ကငါးတုံညာပေါ့နော်โอเคအဲ့တော့ဒါပါဝါဝူကျွန်တော်မျိုးစုံတွေစိတ်ဝင်စားတဲ့လူတွေအတွက်ကျွန်တော်တို့ကတချို့ကမသိဘူးမသိတဲ့အတွက်ကြောင့်ကျွန်တော်ပါဝါဝူခြာရေးပေးလိုက်အဲ့တော့ကျွန်တော်တို့အဲ့ဒါပြီးသွားပြီဆိုတော့ကျွန်တော်မျိုးစုံများကျွန်တော်တို့ဒါပါဝါဝူကြိုက်မို့ပြောတာပါနော်ပါဝါဝူကြိုက်လို့ထိုးချင်တဲ့လူတွေအတွက်ကိုကျွန်တော်ရည်စူးပြီးတော့ကျွန်တော်ကပြောတာအဲ့တော့ခြေတစ်ဖက်မှာပါဝါကကျွန်တော်တို့တစ်ချိန်ပဲထွက်တာတယ်အဲ့တော့ဒါကြောင့်မို့လို့ကျွန်တော်တို့ဒီပါဝါကိုဘယ်ယူဆိုင်ဖို့ပြောတာပါเนาะကျွန်တော်ပြောခဲ့တယ်လို့ခြေရကဏန်း6ကွက်ကြည့်တယ်เนาะအဲ့တော့ကျွန်တော်မျိုးစုံများကဏန်းနေများတယ်လို့မထင်နဲ့เนาะသူ့ဟာနဲ့သူ့သွားနေတာဖြစ်ပါတယ်เนาะဒါကတော့ကျွန်တော်တို့ဒါစီးပွားပြည့်အတွက်ပါเนาะကျွန်တော်နောက်ဗီဒီယိုတစ်ပုတ်မှာကျွန်တော်တပတ်စာကဏန်းကိုကျွန်တော်မျိုးစုံတို့ကိုပေးသွားမှာဖြစ်ပါတယ်ပတ်တီးရဲ့လုံးမိုင်ရဲ့ပရိရဲ့ပေးမှာဖြစ်ပါတယ်เนาะအဲ့တော့ဒါကမွေးကွက်အတွက်သွားတဲ့ပုံစံမျိုးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာနောက်တစ်ခုကိုကျွန်တော်တို့သွားလိုက်တဲ့အခါမှာပြီးပါပြီเนาะဒီစားရဲ့ပြီးရင်တော့အဲ့တော့ကျွန်တော်တို့ကသွားလိုက်တဲ့အခါမှာဒီတစ်ခေါက်ကကျွန်တော်တို့ဟောနော်ဒီအခုပေးတဲ့ကဏ္ဍက2ချိန်တစ်ချိန်ကနေ2ချိန်အထိထွက်တယ်အဲ့တော့ကျွန်တော်တို့ဒီအခုကျွန်တော်ပေးတဲ့ကဏ္ဍကခြေမှလည်းပါထားတာတွေလည်းရှိတယ်เนาะအဲ့တော့ကျွန်တော်မျိုးစုံများအဲ့တော့ကျွန်တော်တို့တီလုံးလေးနဲ့ဆိုတော့နည်းနည်းလေးမပြင်းဘူးပေါ့ဗျာနားထောင်ရတာဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ထိုးမယ်ဆိုရင်ကျွန်တော်တို့ကဒီမှာပါကျွန်တော်တို့နှက်ခတ်ရှိတယ်ပေါ့နော်2 4ရဲ့ကျွန်တော်မရှိမလား2 6ရဲ့နော်2 6ရဲ့2 9ရဲ့နော်အများတန်းလာပေးနေတဲ့ခဏလေးတွေပါမမေ့အပ်တဲ့ခဏလေးတွေကျွန်တော်တို့4 6မကြမကြထွက်တတ်တယ်နောက်တစ်ခါ4ခွန်ပျောက်သွားတယ်ပြီးခဲ့တဲ့ဘက်ကမကြေပွဲလေးနှွှဲကြမယ်4ခွန်4ခွန်ပြီးကျွန်တော်မရှိမလား4 9အချိန်မှပါပြီးသွားပြီအဲ့တော့ကျွန်တော်တို့ဒါလေးတွေမှာကျွန်တော်မရှိမလားအကြိုက်ဆုံးကျွန်တော် highlight လေးပြီးလိုက်မယ်ကျွန်တော်မျိုးစုံများ၄ခုဖြစ်ပါတော့၄ခုလေးကိုကျွန်တော်မျိုးစုံများเนาะ okay ပါအဲ့တော့ကျွန်တော်မျိုးစုံတွေအဆင်ပြေမယ်လို့ပြောလိုက်နေအဲကျွန်တော်မျိုးစုံများကျွန်တော်တို့နောက်ဗီဒီယိုမှာပြန်တွေ့မယ်အဲ့တော့ကျွန်တော်တို့နောက်ဗီဒီယိုမှာကျွန်တော်နေ့စဉ်ပေါ့เนาะကီးရယ်ဗရိတ်ရယ်လုံးပိုင်ရယ်နောက်ပြီးတော့ကျွန်တော်တို့မွေးကွက်ပေါ့เนาะမွေးကွက်ဆိုတာမဟုတ်ပါဘူးဗရိတ်ဟိုလုံးပိုင်လုံးပိုင်ပေါ့เนาะဥမာပတ်ကနန်းကိုအေကံမိုးချာကျွန်တော်ပြီးခဲ့တဲ့ဘက်ကကျွန်တော်9နှစ်ပြီးတယ်ပွဲဥထွက်มาတယ်ကျွန်တော်မျိုးစုံများအားလုံး okay သွားတယ်เนาะအားလုံးအဆင်ပြေကြတယ်ကျွန်တော်ကိုဘရိတ်ပြီးတယ်ပေါ့နော်အဲ့တော့ကျွန်တော်မျိုးစုံများလည်းပေါ့နော်ဒီ channel မှာပေါ့နော်အစ်တလာရောက်လဲပတ်သက်လို့ရေဆိုလို့ရှိရင်လည်းပေါ့နော်အဲကျွန်တော်တို့ဒီမှာတင်ပြီးရတယ်ဖဲကိုရောက်သွားလဲပေါ့နော်အဲ့တော့ကျွန်တော်တို့ဒါပြီးရင်အဲ Facebook page Facebook page ကနေပြီးတော့ Facebook page ပေးရတော့နေ့တိုင်းတင်တယ်ကျွန်တော်ရဲ့ Telegram group မှာလည်းကျွန်တော်ကတင်ပြီးတယ်အဲထို့အတူကျွန်တော်ကဒီပေါ့နော်ကျွန်တော်တခြားနေရာပေါ့နော်အဲဒါပြီးလို့ရှိရင်ကျွန်တော်တို့ဘောနော်ကျွန်တော်ရဲ့ Universal Mandy Channel ကျွန်တော်ရွှေမိုးဘလော့ဘောနော်အဲစသည်အားဖြင့်ကျွန်တော်တို့တစ်ပတ်မှာ2ရက်3ရက်တင်သွားတယ်တင်ပြီးတော့ချွတ်ချွတ်သွားတယ်ဒို့တော့ညာလဲအားလုံးကိုကျွန်တော်တို့ကအနှစ်ချုပ်လိုက်မယ်ဆိုရင်ကျွန်တော်ရဲ့ခဏနေရဘာမှသွားစုလဲဆိုတော့ကျွန်တော် Facebook page မှာသွားစုတယ် Telegram မှာသွားစုပါတယ်အဲ့တော့ကျွန်တော်မျိုးဆိုရင်ကျွန်တော်ရဲ့ခဏကို screenshot တစ်ခါတည်းရိုက်ပြီးလို့လဲကျွန်တော်မျှော်လင့်တဲ့အတွက်ကြောင့် sheet ကိုကျွန်တော်တို့ပြန်မသွားဘဲနဲ့ကျွန်တော်မျိုးဆိုရင်တစ်ခါတည်းထိုးပြီးပေါက်နိုင်ဖို့အတွက်ကျွန်တော်ဒီ video ကနေကျွန်တော်မျိုးဆိုရင်ကိုအကြံပြုပါတယ်အဲ့တော့ကျွန်တော်မျိုးဆိုများထိုးတန်းပေါက်ပြီးတော့အဆင်ပြေနိုင်ဖို့အတွက်အလုံးစင်ပြေနိုင်ပြီပြီးတော့ဗောနောကျွန်တော်မျိုးစင်များနေ့စဉ်နဲ့နေ့စဉ်အများကျွန်တော်မျိုးစင်များဝင်ငွေတွေတိုးပြီးတော့ဗောနောအသက်ရှူလိုက်တိုင်းအသက်ရှူလိုက်တိုင်းမှာဝင်ငွေတွေစားတဲ့ဘူတိုးပြီးတော့ဗောနောအားလုံးစင်ပြေကြပါစေလို့ကျွန်တော်ဒီဗီဒီယိုကနေဆုတောင်းပေးပါတယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်